အားလုံးမင်္ဂလာပါယူကေမန်စတာဖေ့စ်ဘွတ်နဲ့ယူကျူချန်နယ်ကနေကြိုဆိုပါရစေချန်ပီယံပြိုင်သတ်အားလုံးမင်္ဂလာပါကျွန်တော်တို့ဒီကနေ့ဒါဒီတစ်ပတ်ဆန်ဒီနေ့ကတော့ဒါဥရောပပွဲကိုပြန်လာပြီပေါ့လေနာနှစ်ပတ်ဒါဒီနိုင်ငံကပွဲတွေကစားပြီးရဲ့အချိန်မှာနောက်ဆုံးဥရောပပွဲအကုန်ပြန်လာပြီဆိုတော့ဥရောပပွဲတွေနဲ့အတူတကယ်စိတ်ဝင်စားစရာပွဲကောင်းတွေအများကြီးရှိတယ်အတူပြီးပရီးမီးယားလိ
Erling Haaland ပါမပါအခုချိန်ထိမကြေကြဘူးလို့ Guardiola ကတော့ Erling Haaland ပါနိုင်မယ့်အရေး Rich Rama အရေးတွေနဲ့ပတ်သက်လို့ပြောထားတာရှိတယ် Liverpool တင်မှာတော့အခု Luis Diaz ကပြန်ကောင်းလာပြီဖြစ်တဲ့ကြောင့်ဒီပွဲပါနိုင်လားမပါနိုင်လားမသိကြပါဘူးဒါ Liverpool နောက်ခံလို့ Andy Robertson ကတော့ဒီပွဲဟာသူတို့အတွက် Champions League ဝင်ဖို့အတွက်အနိုင်ကစားသွားမယ်အစွမ်းကုန်အနိုင်ကစားသွားမယ်လို့ဖော်ပြောထားတယ်ဆိုတော့ဒီပွဲကအက်တီယက်ကွန်းမှာကမ်းမယ် Manchester City နဲ့ Liverpool ရဲ့ပွဲကကျွန်တော်နေ့လေ12နာရီခွဲမြန်မာစံတော်ချိန်ညနေ6နာရီမှာကမ်းမယ်ပြီးတာနဲ့ Arsenal က Leeds United နဲ့အိမ်ကွန်းမှာကမ်းရမယ်ဒီပွဲက Emirates ကွန်းမှာကမ်းပါဆိုတော့ Manchester City ရဲ့ရလက်ဘလူးချိန်မှာပဲဖြစ်ဖြစ် Arsenal ကသူ့လိုသူလုံးရမှာဒီပွဲမတိုင်ခင်မှာသူတို့ရှစ်မှတ်ပြတ်ထားတယ် City နိုင်သွားရင်ငါးမှတ်กว่าမယ် City တေကြရင်သူတို့အနေနဲ့ဒါရမအားဖြင့်သူတို့ဘလောက်တိဆက်မှတ်တိဖြတ်နိုင်မယ့်အခွင့်အရေးရှိမယ်ဒါပေမဲ့သူတို့တပွဲပုံမှာပေါ့လေဒီလို City ရှုံးသွားရင်သူတို့ဆက်တမတ်တောင်ဖြတ်နိုင်မယ်ဆိုတော့သူတို့ရဲ့ opportunity ကအကောင်းဆုံးပဲဘာကြောင့်လဲဆိုတော့သူတို့ဒီပွဲပြီးရင် Liverpool နဲ့ကမ်းရမှာဖြစ်တဲ့အတွက်သူတို့အတွက်ကလည်းတကယ့်ကိုခက်ခဲတဲ့ပွဲပဲတော့အာ Arsenal တင်းကဒီဒီပွဲမှာအခုသူတို့ရဲ့အဓိကနောက်ခံလူ Saliba မပါနိုင်တဲ့ကြောင်း Holding နဲ့ပွဲထွက်မယ်ဒါပေမဲ့ Arsenal တင်းမှာတော့ Thomas Partey တို့ Kieran Tierney တို့အဓိကလူကစားမတွေအစုံပါတဲ့ကြောင့်သူတို့လည်းအိမ်ကွင်းမှာတော့အမှတ်အခုလောလောဆယ်မှာ Manchester City နဲ့ Arsenal က goal difference ကိုအားပြိုင်နေတဲ့ကြောင့်အဲ့ဒါကလည်းအဆုံးဖြတ်ပြီးနိုင်တယ်။ဒါကတော့ညနေ3နာရီမြန်မာစံတော်ချိန်ည8ခွဲပြီးတာနဲ့ AFC Bournemouth နဲ့ Fulham ပွဲရှိတယ်။ Brighton နဲ့ Brentford ရှိတယ်။ Palace နဲ့ Leicester, Nottingham Forest နဲ့ Wolverhampton ပြီးတော့မှ Chelsea က Aston Villa နဲ့ကံမယ်ဒီပွဲက tricky game ပြ။ Chelsea တင်းရဲ့လက်ရှိ form ညပြဿနာမရှိဘူး။ Chelsea ရဲ့ဒီပွဲပြီးရင် Liverpool နဲ့ကံရအောင်မယ်လီဗာပူးနဲ့ကံရအောင်မယ်ဆိုတော့သူတို့တော့ပွဲချက်ရှိတယ်နောက်နှစ်ပွဲလုံးအိမ်ကွက်မှာကမ်းပါဗျလေဒါပေမဲ့လက်ရှိအနေထားရချယ်ဆီအသင်းကအခုသူတို့ကိုယ်တိုင်ကခြေရအပန်တောင်းအရန်ဖြစ်နေတယ်ပြီးခဲ့တဲ့ပွဲစဉ်မှာအေဗာတန်ကိုတည်ကြလာမယ်အက်စူဗီလာဟာအေဗာတန်လိုပဲမညံ့တဲ့အသင်းပဲကစားပုံကောင်းတယ်တိုက်စစ်ဆွမ်းရည်ကောင်းတယ်တကယ်အရည်သွေးမြေကစားမှတွေများတယ်ဆိုတော့ချယ်ဆီအနေနဲ့ဂရင်းပေါ်တာဘလောက်ထိတည်ငြိမ်နေလူစင်နောက်တစ်ခုကအခုဂိုးပေါက်ပြန်တွေ့လာတဲ့ဟာဗတ်နဲ့ဒီဂျော့ဖီလီတို့ကြောင့်ချယ်ဆီအသင်းအားတကြီးရှိတယ်ခက်ခဲမဲ့ပွဲတော့ပွဲဖြစ်တယ်ဒါပေမဲ့ချယ်ဆီအနေနဲ့အနိုင်ရရင်တော့ရတဲ့ပွဲမျိုးပဲအဲ့ပွဲကကျွန်တော်တို့ညနေ9နာရီခွဲဆိုည17နာရီမှာကမ်းမယ်ပြီးတာလည်းကျွန်တော်တို့လာလီဂါဘက်မှာဆိုရင်အချီနဲ့ဘာဆိုနာပွဲရှိတယ်ဒီပွဲကတော့ဒါအမှန်တိုင်းပြဘာဆိုနာတွေ့အက်ကလာစီကိုပွဲမတိုင်မီမှာပြင်ဆင်တဲ့အနေနဲ့ပေါ့လေလာလီဂါမှာသူတို့ဆက်နမှတ်ပြထားတော့ဘာဆိုနာကအက်ကလာစီကိုပွဲတက်ကိုမအာရုံစိုက်တော့မှာဒီကိုပါဒရီဒုတိယကျောအက်ကလာစီကိုကိုဘာဆိုနာရဲ့ကမ်ပနောက်မှာကမ်ပဲပွဲကိုအာယုံဆိုင်မှာဖြစ်တဲ့ကြောင့်အချီနဲ့ပွဲတော့ဘာဆိုနာအလောက်ကြီးတော့အာယုံဆိုင်မှာမဟုတ်ညာ၈နာရီကမ်ပဲပွဲဖြစ်တယ်ပြီးတော့မှတန်းစီတော်မှာယုံနေရတဲ့ဆဗီယာကကာတစ်နဲ့အဝေးကွင်းကမ်ပြီးတော့အက်သလက်တစ်ကလပ်ဘီဘာအိုနဲ့ဂီတာဖေးပွဲရှိတယ်ပြီးရင်စီးရီးဘက်မှာအင်တာမီလန်ဖီယိုတီနာရှိတယ်အထူးသဖြင့်အင်တာမီလန်ဒီယာတီမှာတဖြည်းဖြည်းနဲ့နည်းနည်းပြန်ရိမ့်လာတယ်သူတို့ချန်ပီယံလိကိုပဲအားစိုက်တာမှန်ပေမယ့်အင်တာမီလန်အသင်းကဒီလက်ရှိချန်ပီယံလိဝင်ကိုတော့သူတို့မှမျှော်လင့်လို့ရသေးတဲ့အတွက်ကြောင့်ကျွန်တော်ထင်တော့အင်တာမီလန်အနိုင်ရသင့်တဲ့ပွဲနောက်ဂျူဗန်တက်စ်ကဗီရိုနာနဲ့ကမ်းရမယ်ဒီပွဲလဲဂျူဗန်တက်စ်တွေဒါချန်ပီယံလိဝင်ကွင်းကလီပိုဇီရှင်နဲ့သူတို့မှမျှော်လင့်လို့ရသေးတယ်ဆိုတော့အခုဂျူဗန်တက်စ်က41မှတ်ပြအစ်စ်လေးက AC မီလန်က48ရှိတယ်ဗျာ48ရှိတော့သူတို့နှစ်သင်းကြမှာ9မှတ်ပဲကွာတယ်အခုလက်က17ပွဲတော့ကျန်သေးတယ်ဆိုတော့ဂျူဗန်တက်စ်က15မှတ်ရှော့ထိုင်တော့မှမျှော်လင့်လို့ရတဲ့ကြောင့်ဂျူဗန်တက်ကတော့လိုက်အောင်ပါပဲလိုက်အောင်ပါပဲပြီးတော့မှဘိုင်ယန်မြူနစ်ကအခုဘရစ်ရှ်ဒော့မန်နဲ့သောမတ်တူခဲရဲ့ပထမဆုံးပွဲဖြစ်တယ်တူခဲကသူ့ရဲ့အသင်းဟောင်းဒါဒော့မန်နဲ့ပထမဆုံးရင်ဆိုင်မဲ့ပွဲပေါ့လေဂျူလီယန်နာဂတ်စမန်ကိုထုတ်ပြီးတော့ပထမဆုံးရင်ဆိုင်တဲ့ပွဲမှာသောမတ်တူခဲကဘရစ်ရှ်ဒော့မန်နဲ့ကန်ရမယ်ဘရစ်ရှ်ဒော့မန်ကလက်ရှိမှာဇာတ်ထိပ်မှာနံပါတ်1ဖြစ်ပြီးတော့ဘိုင်ယန်ကနံပါတ်2ပြီးတော့မှရှော့ကာနဲ့ဘိုင်ယန်လီဗာပူးစင်လိုက်ပ်ဇစ်နဲ့မိုင်းစ်ရှိတယ်ဒါကတော့ကျွန်တော်ပွဲကြီးပွဲကောင်းပါလေဒါစနေနေ့မှာဆိုတော့ကျွန်တော်တို့အခုဒါအဲလင်ဟာလန်ပါမပါကျွန်တော်စောင့်နေရတဲ့အချိန်ဒီမှာတစ်ဖက်ကအန်တီရောဘင်ဆင်တို့လီဗာပူးကတော့ဒီပွဲကမဖြစ်မနေပါလေလီဗာပူးကလည်းချန်ပီယံလိဝင်ခဲ့နေဆိုရင်သူတို့လက်ချံပွဲတွေ12ပွဲမှာအနည်းဆုံး10ပွဲလောက်လို့သူတို့နိုင်ဖို့လိုတယ်အခုလက်ရှိကသူတို့42မှတ်ပြ10ပွဲနိုင်ရင်ရမှတ်82မှတ်ဖြစ်သွားမယ်ဆိုတော့အဲ့ဒါဆိုရင်သူတို့အတွက်တော်တော်မျှော်လင့်ချက်ရှိတယ်ဆိုတော့သူတို့လက်ချံပွဲမှာလုံးဝအမှားမခံဘူးမန်ချက်စတာစီးတီးကလည်းဒီနေ့ပွဲမှားတာနဲ့အာဆင်လီစ်ကိုနိုင်လိုက်တာနဲ့သူတို့ပိုဝေးထက်ဝေးသွားမယ်ဆိုပွဲကြီးပွဲကောင်းပါလေချယ်ဆီနဲ့ပွဲပါဝင်ဘာစီလိုနာနဲ့ဒါဘိုင်ယန်မြူနစ်ဘရစ်ရှ်ဒော့မန်တို့ရဲ့ပွဲနဲ့စိတ်ဝင်စားစရာစနေနေ့ပွဲစီဒီမှာကဲဘယ်သေးနေသုံးမှတ်ချားကြမယ်လို့ထင်လဲကိုမမဝင်ရမှတ်ချက်ပြကြပါလို့ကျေးဇူးပါတယ်ရေတော်ဘုံအောင်ရမြည်